ဒီချက်ကိုရင်မလုပ်ဘဲနဲ့ဗီဒီယို edit လုပ်မယ်ဆိုလို့ရှိရင် project ကရှုပ်ထွေးပြီးတော့နောက်ပိုင်းမှာ file လေးပျောက်ကုန်ပါလိမ့်မယ်။ဒီဗီဒီယိုမှာတော့ Premiere Pro ရဲ့ interface အခြေခံနဲ့ကျွန်တော်တို့ project ကို organize ဖြစ်ဘယ်လိုတည်ဆောက်ရမလဲဆိုတာကို sharing လုပ်သွားပြပါမယ်ခင်ဗျာ။ပထမဆုံးအနေနဲ့ edit မစခင်ကွန်ပျူတာထဲမှာ file သီးသန့်ခွဲပြီးတော့ folder 9ခုကြိုပြီးတည်ဆောက်ထားပါ။အဲ့ဒီ folder တွေကတော့ footage, audio, expose, motion, music ရဲ့ interface နဲ့ photo ပြီးရင် project ပဲဖြစ်ပါတယ်ဒီလိုခွဲထားလိုက်ရင်ကိုယ့်ရဲ့ edit ရဲ့ workflow က90%လောက်ကိုပို့ပြီးမြန်သွားပါပြီဓာတ်ပုံတွေဗီဒီယိုတွေဘယ်မှမတာပြတ်မနေတော့ဘူးပေါ့နော်ဆိုတော့ကျွန်တော်တို့ Premiere Pro ကိုဖွင့်လိုက်ပါ Premiere Pro ကိုဖွင့်လိုက်တာနဲ့ဒီ webcam screen မှာပေါ်နေတာတွေက edit လုပ်လက်စာ reset save file တွေပါအခုမှစောင့်ဝင်တာဆိုလို့ရှိရင်တော့ပေါ်ဦးမှာမဟုတ်ပါဘူး project အသစ်စမှာဖြစ်တဲ့အတွက်ကြောင့်ဒီက new project ဆိုတာလေးကိုနှိပ်လိုက်ပါမယ်ဒီနေရာမှာ name ပေးပါမယ်အောက်က location ဆိုတဲ့နေရာမှာ browse ကိုနှိပ်ခုနကဆောက်ခဲ့တဲ့ကျွန်တော် folder တွေက project folder လေးထဲမှာတင်ပေးလိုက်ပြီးလို့ရှိရင် create ကိုနှိပ်ပေးလိုက်ပါအခုဆိုရင် Premiere Pro ထဲရောက်ပါပြီဒီနေရာကို skip လုပ်ပါအခုမြင်နေရတဲ့နေရာကို workspace လို့ခေါ်ပါတယ်ကိုယ့်ရဲ့ workspace ကအခုပုံစံတိုင်းဖြစ်မနေဘူးဆိုလို့ရှိရင်တော့မပူပါနဲ့ဒီအပေါ်က window workspace တွေက reset to save layout ဆိုတာလေးနှိပ်ပေးလိုက်ပါကျွန်တော်ခုပြထားတဲ့ပုံစံတိုင်းဖြစ်သွားပါလိမ့်မယ်ကျွန်တော်အခု edit လုပ်မဲ့ file တွေကို workspace ထဲထည့်ပါဒီဘက်အောက်က media window project panel တွေက input media ဆိုတာလေးကိုနှိပ်ပါမယ်ခုနကဆောက်ခဲ့တဲ့ folder 9ခုတွေက project folder လွယ်ပြီးကျန်တာတွေကို select မှတ်ပြီး input ဆိုတာလေးနှိပ်ပေးလိုက်ပါဒါဆိုရင် project panel ရဲ့ folder တွေရောက်လာပါပြီ folder အသစ်တိုးချင်ရင်ဒီအောက်က new bit icon လေးကိုနှိပ်ပြီးတော့ folder အသစ်ထပ်ထည့်လို့ရပါတယ်ဒီမှာ name ပေးလို့ရတယ်ဒီ folder အသစ်တွေကို double click ထောက်ပြီးတော့ဝင်လိုက်ပါပြီးရင်ဒီနေရာလွတ်မှာပဲ double click ထပ်ထောက်ဒါဆိုလို့ရှိရင် file တွေကိုတစ်ခုချင်းစီ select မှတ်ပြီးတော့ကျွန်တော်တို့ import လုပ်လို့ရပါတယ်ကျွန်တော်တို့ကရှေ့မှာ folder တွေကိုစနစ်တကျဆောက်ခဲ့တာဖြစ်တဲ့အတွက်ကြောင့် video တွေတစ်ခုချင်းသွင်းစရာမလိုဘဲနဲ့စနစ်တကျ folder လေးတွေနဲ့အကုန်လုံး organize ဖြစ်ဝင်လာပါပြီဒါဆိုရင်ကျွန်တော်တို့ထည့်ထားတဲ့ footage တွေကိုကြည့်ကြည့်ရအောင်ပါ footage folder လေးကို double click ထောက်ကိုကြည့်ချင်တဲ့ video ကသေးနေလို့ရှိရင် double click ထပ်ထောက်လိုက်ပါတော့ဒါဆိုရင်ဒီအပေါ်က source monitor မှာ video ကိုတေချာလာပြီးပြပေးပါဒါဆိုရင်ကျွန်တော် video ကို edit စလုပ်ကြည့်ရအောင်ပါ video တီးပြတ်ဖို့အတွက်အဓိက sequence တစ်ခုတည်ဆောက်ရပါမယ်ဒီနေရာမှာအရေးကြီးဆုံးကကိုယ့်ရဲ့ video ရဲ့ setting နဲ့ sequence ရဲ့ setting နဲ့တူနေဖို့ပါ video ရဲ့ setting ကိုကြည့်ချင်လို့ရှိရင် video တစ်ခုပေါ်မှာ right click ထောက်ပြီးရင် media file properties တွေကိုဝင်လိုက်ပါဒီမှာအရေးကြီးဆုံးစိတ်ရမှာနှစ်ချက်ပဲရှိပါတယ်ပထမတစ်ခုကတော့ image size ပါဒါကဘာလဲဆိုလို့ရှိရင် video ရဲ့အလျားနဲ့အနံကိုပြောတာပါ Full HD မှာဆိုလို့ရှိရင် 19201080 4K မှာဆိုလို့ရှိရင် 38402160 ရှိပါတယ်ဒီကဏ္ဍနေရာ pixel count ကိုပြောတာပါဒါကြောင့် pixel count ပိုများရင် dimension ပိုကြီးတယ်ပိုပြီးတော့ data များများပြနိုင်တဲ့အတွက်ကြောင့်ပိုပြီးတော့ကြီးပါတယ်ဒါကြောင့်ကျွန်တော်တို့ 4K က Full HD တက်စားလို့ရှိရင်ပိုပြီးတော့ကြီးတာပါဒုတိယတစ်ခုကတော့ frame rate ပါတစ်စက္ကန့်မှာပါတဲ့ပုံရိပ်အရေးအတွက်ပါနောက် video တွေမှာတော့ slow motion နဲ့တွဲပြီးအသေးစိတ်ထပ်ပြီးရှင်းပြပေးပါမယ်ခင်ဗျာအခု video ရဲ့ setting ကိုသိပြီဆိုလို့ရှိရင် file new sequence နဲ့ကိုသွားပါပြီးရင်ကို video နဲ့ကိုက်ညီတဲ့ preset ကိုရွေးပါဒီအောက်မှာကျွန်တော် sequence name လေးလာပေးလိုက်ပါပြီးရင် okay ကိုနှိပ်ပေးလိုက်ပါဒါဆိုရင် sequence တိဆောက်တာပြီးသွားပါပြီဒီ source monitor video ကို left click နဲ့ဖိကိုင်ပြီး timeline window ထဲဆွဲထည့်လိုက်ပါဒီ timeline window ထဲမှာဖြတ်ညက်က edit စပြီးတော့မှလုပ်လို့ရပါပြီဒီမှာ edit လုပ်ထားတာမှန်သမျှကိုဒီအပေါ်က program monitor မှာပြပေးမှာပါခုနက video နဲ့ sequence setting ကတူနေတဲ့အတွက်ကြောင့် timeline နဲ့ဆွဲထည့်တဲ့အခါမှာအဆင်ပြေနေတာပါဆိုတော့အခု setting မတူတဲ့ Full HD video ကိုဆွဲထည့်ကြည့်အောင်ပါဒါဆိုလို့ရှိရင် warning box ကြာလာပါပြီ setting တစ်ခုကတူမနေတဲ့အတွက်ကြောင့်ဘာလုပ်မလဲဆိုတာကိုမေးတာပါ keep existing setting ဆိုတာကဘာမှမလုပ်ဘဲနဲ့ဒီတိုင်းထည့်လိုက်ပါလို့ပြောတာပါဒါဆိုလို့ရှိရင် video က 4K dimension နဲ့လာထည့်လိုက်တဲ့အတွက်ကြောင့်ကျုံပြီးတော့မှသေးသွားပါတယ် chain sequence setting ဆိုတာက video ကို sequence setting နဲ့တူအောင်ဆွဲချဲ့လိုက်တာပါဒီမှာတော့ Full HD ကို 4K အထိဆွဲချဲ့လိုက်တာဖြစ်တဲ့အတွက်ကြောင့် pixel မလုံလောက်တဲ့အတွက်ဝါးသွားနိုင်ပါတယ် 4K ကို Full HD sequence နဲ့ချုပ်လိုက်တာအသိပြဿနာမရှိပါဘူးကျွန်တော်ဒါတွေကိုရှင်းပြနေတယ်ဆိုတာက video editor တယောက်အနေနဲ့သိထားရမယ့်အခြေခံအကြောင်းအရာတွေမလို့ပါတကယ်တမ်း sequence ဆောက်တာက video တစ်ခုကို left click နဲ့ကင်ပြီးတော့ folder icon လေးပေးက sequence icon လေးပေါ်မှာတင်ပေးလိုက်ရမှာပဲဒါဆိုလို့ရှိရင်ပြီးပါပြီပြီးတော့မှဝင်လာတဲ့ video မကြိုင် select မှတ်ပြီးရင် backspace နဲ့ဖြတ်ထုတ်ပေးလိုက်ပါပြီးရင်ဒီ sequence မှာ double click ထောက်ပြီးတော့ name လာပေးလို့ရပါတယ်ဒီ timeline ကကြည့်ရတာသိနေတယ်ဆိုလို့ရှိရင်လည်းဒီ window ရဲ့အနားသက်လေးတွေကို left click နဲ့ဖိကင်ပြီးတော့ adjust လုပ်လို့ရပါတယ်အပြည့်မြင်ချင်လို့ရှိရင်တော့ left click နဲ့ select မှတ် time key လေးကိုနှိပ်ပေးလိုက်ပါမျက်နှာပြင်အပြည့်ပေါ်လာပါလိမ့်မယ်ပြန်ကျုံကျင်နေဆိုလို့ရှိရင် time key ပဲပြန်နှိပ်လိုက်ပါဆိုတော့ဘယ် window ကိုမဆိုဒီလိုမျိုး adjust လုပ်လို့ရပါတယ်ရှေ့မှာကျွန်တော်ဒီနေရာကို workspace ဆိုပြီးတော့ပြောခဲ့ပါတယ်အခုမြင်နေရတာတော့ editing workspace editing panel ပါဒီ window workspace ထဲမှာ panel workspace တွေအများကြီးရှိပါသေးတယ် color change လို့ရှိရင် color workspace audio အတွက်ဆိုလည်း audio workspace audio panel ဒီလိုမျိုးအလွယ်တကူပြောင်းသုံးလို့ရသလိုပဲဒီက window ကိုကင်ပြီးဒီမှာလာထည့်လို့ရမယ်ဒီက window ကိုကင်ပြီးကျွန်တော်ဒီမှာလာထည့်လို့ရမယ်ဒီက window ကိုလည်းကျွန်တော်ဒီမှာလာထည့်လို့ရတယ်ဒီလိုမျိုး customize လုပ်ပြီးတော့ကိုယ့်ရဲ့ workspace ကိုကိုယ့်ရဲ့စိတ်ကြိုက်ကျွန်တော် save လုပ်ထားလို့ရပါတယ်ဘယ်လိုမှတ်ရမလဲဆိုလို့ရှိရင်ကျွန်တော် window workspace တွေက save as new workspace ကိုနှိပ်လိုက်ပြီးရင် name ပေးပြီးတော့ okay လေးနှိပ်ပေးလိုက်ပါဆိုလို့ရှိရင် window workspace ထဲမှာကိုယ့်ရဲ့ workspace အသစ်လေးပေါ်နေပါလိမ့်မယ်ဒီလိုစမ်းပြီးတော့
လုပ်ကြည့်ပါဒါမှ interface တွေကိုအကျွမ်းဝင်ရှိမှာပါဒီလိုမျိုး workspace တွေရောထွေးသွားရင်လည်းမလန့်ပါနဲ့ window workspace တွေက reset to save layout ဆိုတာလေးနှိပ်ပြီးလိုက်ရင်ကျွန်တော်ခုနပြတဲ့မူလအတိုင်းပြန်ဖြစ်သွားပါလိမ့်မယ်ဒါဆိုရင် Premiere Pro ရဲ့ basic interface တွေကိုရင်းနှီးသွားတော့ပါပြီဒါပေမဲ့ interface တွေဘယ်လောက်ပဲကျွမ်းဗီဒီယိုကိုစိတ်ဝင်စားစရာကောင်းအောင်ဘယ်လိုဖြန့်ညက်ကပ်လုပ်ရမလဲဆိုတာမသိလို့ရှိရင်ဗီဒီယိုကပြင်းစရာကောင်းနေမှာပါဆိုတော့နောက်တဲ့ episode တွေမှာတော့ဒီတက်ပိုပြီးစိတ်ဝင်စားစရာကောင်းတဲ့ editing technique တွေကိုတေချာလေးပြပြပေးသွားပါမယ်ခင်ဗျာဆိုတော့နောက်ထပ် episode တွေမလွတ်သွားကြဘူးဆိုလို့ရှိရင်ကျွန်တော်ရဲ့ channel လေးကို like and subscribe follow လေးလုပ်ထားပေးခဲ့ပါကျေးဇူးတင်ပါတယ်စီမင်းကြပါစေနောက်ထပ် video တွေမှာပြန်လည်ဆုံတွေ့ကြပါမယ်ခင်ဗျာ